အဲ့ဒီနေ့တော့ကျွန်တော် IP address ကိုသွားမယ်။အဲ့တော့ပြီးခဲ့တဲ့လက်တုံးက bit တွေ binary တွေ decimal header decimal တွေတော့အပြန်အလှန်ကျွန်တော်တို့ calculate တွက်တန်အောင်လေ့ကျင့်တာပေါ့နော်။အကြောင်းလဲဆိုနောက်ပိုင်းကျရင်ကျွန်တော်တို့ IP address ကအဲ့ဒါတွေအတွက်အရေးကြီးတယ်။ကျွန်တော် subnet နေ့လို့ပို့ပြီးတော့အရေးကြီးသွားပါမယ်နော်။အဲ့တော့ binary decimal decimal binary hexa decimal အဲ့လိုအပြန်အလှန်ပြောင်းတန်လုပ်တာပေါ့နော်။အဲ့တော့ IP address ကကျွန်တော်တို့ layer 1မှာတော့ bit တွေရှိတယ်။ layer 2မှာတော့ frame physical address လို့လည်းခေါ်တယ် MAC address လို့လည်းခေါ်တယ် bind address လို့လည်းခေါ်တယ် block page ရှိတယ် 48 page ရှိတယ်အကောင် hexa decimal နဲ့ရေးတယ်အဲ့တော့ layer 3လည်းရအောင် IP address လို့ခေါ်တယ်အဲ့ဒါ logical address လို့ခေါ်တယ်အကောင် 32 page ရှိ 32 page ရှိတယ် outer အနေနဲ့ဆိုရင် for outer အနေနဲ့4ခုရှိတယ်အဲ့တော့ IP ဒီနေ့ပြောမှာတော့ IP addressing အကြောင်းကိုပြောမယ် IP address အဲ့တော့ computer တစ်လုံးမှာပြေးမယ်ဆိုရင်ကျွန်တော် IP address သိရမယ် subnet မှာသိရမယ်DFA default route ပြရမယ်။နောက် DNS server ပြရမယ်။နော်။ယနေ့ခေတ် internet ရတဲ့ computer တွေမှန်သမျှဒါဒီ၄ခုပါမှပြည့်စုံတယ်လို့ကျွန်တော်တို့ပြောလို့ရမယ်။အဲ့တော့ဒီနေ့က focus လုပ်မှာ IP address ကြောင်းမှပြောမယ်။ဘာဖြစ်လဲဆိုတော့ IP address ပြီး subnet အတွက်တက်တက်လာမယ်။ default route အတွက်တက်တက်လာမယ်။ DNS အတွက်တက်တက်လာမယ်။အဲ့တော့ IP address ကိုစာရေးပြောရအောင်။ IP address ကကျွန်တော်တို့က32 page ရှိတယ် logical address ခဏခဏပြောတယ် class နဲ့ပြောမယ်ဆိုရင် class a ရယ် b ရယ် c ရယ် d ရယ် e ရယ် class အလုံးပေါင်း5ခုရှိတယ်5ခုရှိတယ်အဲ့တော့ IP address ကိုကျွန်တော်တို့က5ခုရှိတော့ a b c d e ကိုဘယ်လိုခွဲလဲဆိုရင်ကျွန်တော်တို့က every IP address ကိုပြောရင်ကျွန်တော်တို့ outer 4ခုနဲ့ကျွန်တော်တို့ပြောမယ် outer ဆိုတာကအပိုင်း4ပိုင်းပေါ့ o c d e outer 4ခုရှိတယ်အောက်တက်တစ်ခုကြည့်စီမှာဘယ်လောက်ပြည့်ရှိလဲဆိုရင် 1 byte byte နဲ့ပြောမှာဆိုရင် 1 byte နော်အောက်တက်တစ်ခုကြည့်စီမှာကျွန်တော်တို့ 1 byte bit နေနဲ့ပြောမှာဆိုရင် 8 bit ရှိမယ် bit နေနဲ့ပြောမှာဆိုရင် 8 bitအဲ့တော့အောက်တက်တစ်ခုချင်းစီမှာ8 bit 1 byte အဲ့တော့8 bit ကိုကျွန်တော်တို့ကအနည်းဆုံးအနေနဲ့စာရေးမယ်ဆိုရင်ဘယ်လောက်လဲ8 bit ကိုအနည်းဆုံးအစာရေးမယ်ဆိုရင်0000 8လုံးเนาะ00 8လုံးအဲ့ကောင် decimal ပြောင်းလိုက်ရင်0တစ်လုံးပဲရမယ်အများဆုံးဆိုရင်ဘယ်လောက်လဲ1111 1111အဲ့ကောင် decimal ပြောင်းလိုက်ရင်255အဲ့တော့ဒါကြီးကတော့ကျွန်တော်ကမပြောင်းပြတော့ဘာလို့တော့အရှိမကျွမ်းပြတ်သွားပြီဆိုတော့เนาะအဲ့တော့ကျွန်တော်အောက်တက်က4ခုဆိုတော့အများဆုံး0 4လောက်အနေပြီးတော့အဲ့ဒါကို decimal ပြောင်းလိုက်ရင်လောက်ရမယ်ဒီမှာဒီမှာပြောင်းလိုက်ရင်0လောက်လဲ1111 1111အဲ့ကောင်ကို decimal ပြောင်းလိုက်ရင်လောက်ရမယ်255အောက်တက်လေးနော်ပြောင်းလို့0 4ခုဒီနေရာမှာကျွန်တော်တို့က0ဒီနေရာမှာ255ဒီနေရာမှာကျွန်တော်တို့ဘယ်လောက်ပြင်မလဲ111 111 111 111เนาะပြောင်းကြည့်เนาะ0လေးလုံး decimal ပြောင်းကြည့်ဘယ်လောက်ပဲ0ရမယ်0လေးလုံး decimal ပြောင်းကြည့်ဘယ်လောက်ရမယ်1ရှစ်လုံးကို decimal ပြောင်းကြည့်ဒီလောက်ရမယ်1 0လုံး decimal ပြောင်းကြည့်ဒီလောက်ရအောင်โอเคအဲ့အောက်တက်တစ်ခုချင်းစီမှာ1 byte bit နေနဲ့ကျွန်တော် 8 bit အဲ့ဒါကို decimal ပြောင်းရအောင်ရတယ်အဲ့တော့ class abc ကိုကျွန်တော်တို့ဘယ်လိုစောက်ပဲမလဲဆိုရင် class a ရဲ့ range ကဘယ်လောက်လဲ class b ရဲ့ range ကဘယ်လောက်လဲဆိုရင်ကျွန်တော်တို့ကဘယ်လိုထပ်ပြောင်းမလဲclass a ကကြတော့ကျွန်တော်ဘယ်ရနေစောက်မလဲဆိုရင် class a range က00000ဝါရနေပြီးတော့ဝါရနေပြီးတော့ကျွန်တော်ဘယ်လောက်ရှိမလဲ0 111 111 0 error ရနေပြီးတော့သူက
arrange ရှိမယ်အဲ့ဒါကိုကျွန်တော်တို့က decimal ပြောင်းရင် 1 ကနေပြီးတော့ 126 အဲ့လိုရှိမယ်ဒါဆို class A က 1 ကနေ 126 ပြောင်းကြည့်နော်ပြီးတော့ class B class B ကကြတော့ကျွန်တော်တို့ကဘယ်ရသွားမလဲဆိုရင် 10အဲ့ဒီနေရာမှာကျွန်တော်ချက်လေးချပါ0တစ်လုံးပဲเนาะ10 00 000ကနေပြီးတော့ဘယ်လောက်ပြသွားမလဲဆိုရင်ကျွန်တော်တို့မားလေးရှိရနော်ဒီမှာလေသူပြတာ100ကနေပြီးတော့ဘယ်လောက်ပြသွားမလဲ10 11 111ဟုတ်ပြီเนาะ class B အဲ့ဒါကျွန်တော် block ပြသွားမလဲ128ကနေပြီးတော့191 a class B ပါ class A က1ကနေ126 class B က128ကနေပြီးတော့191class C ရကြတော့ block ပါမလဲ110 000ကနေပြီးတော့ block ပါမလဲဆိုတော့ကျွန်တော်နောက်ဘက်ကိုချက်ကြည့်ရင် class C က110เนาะရှေ့ကိုနောက်ကိုတို့ရအောင် 110 1101 111 block ရောက်သွားပြီလေ192ကနေပြီးတော့2 3ကြောက်ကြီးเนาะအဲ့ဒါဟုတ်မဟုတ်ကြောက်ကြောက်ကြီးအ class D ရကြတော့ဘယ်လောက်ပြောင်းလဲဆိုရင် 1110 အဲ့ရနေပြီးတော့ 1110 111เนาะဒါ class D ရတယ်เนาะ class D က1110ကနေပြီးတော့110ဟုတ်တယ်110ဘယ်လောက်လဲ224ကနေပြီးတော့ဘယ်လောက်ပြောင်းလဲ239ဖြစ်သွားမယ်เนาะ239ဖြစ်သွားတယ်เนาะဒါ outer တွေဖြစ်ရအောင်เนาะ239 class D ရကြတော့ class E ရကြတော့ကျွန်တော်ပြောင်းလဲ class E ရကြတော့ကျွန်တော်တို့က1111ခံနေเนาะဘယ်လောက်ပြောင်းလဲ1111 1111အဲ့ဒါကျွန်တော် block ပြသွားမယ်240ကနေပြီးတော့255အဲ့တော့ class A ရှိမယ် class A ရဲ့ range က1ကနေ126 class B ရဲ့ range က128ကနေ191 class C ရဲ့ range က192ကနေ223 class D က224ကနေ239 class E က240ကနေ255အဲ့တော့ class A ကကျွန်တော်တို့သုံးမယ် class B လည်းသုံးမယ် class C လည်းသုံးမယ် class D ကကျွန်တော်တို့ multi cast သုံးတယ် class E ကကျွန်တော် recess thread သုံးတယ်အဲ့တော့ဒါလေးတစ်ချက်မှတ်ထားမယ်နော်ဟောဒီမှာလည်းချက်ကြည့်ရဲ first outer เนาะ first outer ရဲ့ big stack IB stack IB နဲ့ပြောရင်အဲ့တော့ stack IB နဲ့ပြောရင်ကျွန်တော်ဘယ်လိုပြောမလဲ00ကနေ stack IB 00ကနေ126မှာသုံးမယ်နော် bit အနေနဲ့ပြောမယ် decimal နဲ့ပြောမယ် 128 ကဆိုလောက်သုံးမှာပေါ့နော်အဲ့မှာကျွန်တော်တို့က network နဲ့ network bit နဲ့ host bit ဆိုပြီးကျွန်တော်ထပ်ခွဲတယ်။အဲ class A ရဲ့ပထမဆုံး outer ကကျွန်တော်ပါလဲ network bit ဖြစ်ပြီးတော့အနောက်3ခုက host bit ဖြစ်တယ်။ class B ရဲ့အရှိ outer 2ခုက network bit ဖြစ်ပြီးတော့နောက်ထပ် outer 2ခုက host bit ဖြစ်တယ်။ class C ရဲ့ရှေ့3 bit အ3 outer ကပါလဲ network ဖြစ်ပြီးတော့နောက်ဆုံး outer က host ID ဖြစ်တယ်။ host ID host network ဖြစ်တယ်ပေါ့နော်။အဲ့မှာကျွန်တော်တို့က private ip range ကိုမှတ်ထားရမယ် private ip range ဆိုတာကျွန်တော်ကွန်ပျူတာတွေမှာကိုယ့်ကုမ္ပဏီမှာကိုယ့်ဘက်ကိုတိုက်သလိုပေးလို့ရတယ်အဲဒါကကိုယ့်ဘက်ကိုတိုက်သလိုပေးလို့ရတယ် public ဒီ private ip တွေကိုမှတ်ပြီးသွားရင်ကျွန်တော်ကျန်တာတွေကဘာဖြစ်သွားပြီလဲဆိုရင် public ip တွေဖြစ်သွားပြီ public ip တွေကကျွန်တော်တကဘာလုံးမှာအဲတကဘာလုံးမှာ routing လုပ်တဲ့ ip တွေပေါ့အလကားမရဘူးဒီ ip တွေကပတ်စံပေးဝေရတာပေါ့နော်အဲ့တော့ private ip rate ကဘယ်လောက်လဲ10ကနေပြီးတော့255255မှာစုံတယ်အာနောက်တစ်ခါကျတော့17260ကနေ17231255မှာစုံတယ်အာကျွန်တော်အမြဲတမ်းတွေ့နေကြ19216ကနေ19216255255မှာစုံတယ်အဲ့တော့ဒါလေးကိုဒီ class ABC ရဲ့ private IP rate
မှတ်ပြီးသွားရင်ကျွန်တော်ရဲ့ဘာဖြစ်သွားမလဲ public ip rate နေဖြစ်သွားမယ်ပေါ့နော် public ip rate နေဖြစ်သွားမယ်အဲ့တော့ network ဘယ်လောက်ရမလဲ host ဘယ်လောက်ရမလဲဆိုရင်ဒီမှာစာအုပ်ထဲမှာကြည့်လို့ရတယ်နော်အဲ့တော့ class a က ip address တစ်ခုမှာ network id ရှိတယ် host id ရှိတယ် network id ဆိုတော့ network ကြီးတစ်ခုလုံးကိုစားပြီးရတဲ့ id host id ဆိုတော့ computer တစ်လုံးကြီးစီမှာပြီးလို့ရတဲ့ ip address နောက်ဒီမှာလည်းခွဲထားရတယ်နော်အရှိ byte က network class a မှာဆိုရင်ခုနလေးပြောပြီးသွားပြီရှိ1အရှိ1 byte က network id အနောက်3 byte က host id เนาะ class d ကကျွန်တော် multicast class e ကကျတော့ဗာလဲ reset ဆိုပြီးကျွန်တော်ပြောထားတယ်เนาะအဲ့တော့ class a ရဲ့ network class a မှာရှိတဲ့ network rate networks ကိုကြည့်ကြည့်ဘယ်လိုလုပ်ရမလဲ network id ကဘယ်လောက်ရှိလဲ8 bit host id ကဘယ်လောက်ရှိလဲ24 bit အဲ့တော့ရှိ class a ရဲ့ the first ip မှာကျွန်တော် 0 ကိုသုံးလို့မရဘူးအကြဘလောက်ပဲရှိလဲဆိုရင်သူ့ရဲ့လွတ်တဲ့ IP က7 bit ပဲရှိတယ်။အဲ့တော့7 bit ကိုကျွန်တော်တို့ကမလုပ်ရမလဲ။မလုပ်ရမလဲ7 bit ကကျွန်တော်တို့ကတင်ကြည့်လိုက်ရင် base decimal လောက်ကြည့်လိုက်ရင်ကျွန်တော်ဘလောက်ရမလဲ။သူ့ရဲ့ network ကအလုံးမှာ128 network ရမယ်။အဲ့မျိုးပဲ24 bit ကိုကျွန်တော်တို့က decimal လောက်ကြည့်လိုက်ရင်ဘလောက်ရမလဲ။အာ16ဘလောက်ရမလဲ။16000ကျွန်တော်တို့ host network ရမယ်။နော်အဲ့တော့ဒီမှာ7 bit ရဲ့24 bit ရဲ့အဲ့တော့ဒီမှာဆိုရင် network id က network အလုံးပေါင်း128ခုရပြီတော့ host က16သိန်းလောက်ရတယ်ပေါ့နော်အဲ့တော့ class b မှာလည်းထိုနည်းလောက်ကောင်းမယ်ရှေ့2 bit ရှေ့2 byte က network ဖြစ်ပြီးတော့အနောက် 2 byte က host network ဖြစ်တယ်အဲ့တော့ class မှာလည်း24 bit ကိုဘယ်လိုရမလဲရှေ့2 bit က network ရဲ့2 bit ကသုံးလို့မရဘူးအဲ့တော့14ကိုဘယ်လောက်တင်မလဲ base 2ခံလိုက်ရင်အလုံးပေါင်းဘယ်လောက်ရမလဲတဲ့16384 network ရပြီးတော့အနောက်ကဘယ်လောက်လဲအဲနောက်က16 bit ကိုကြာတော့ဘယ်လောက်တင်လဲ2တင်နိုင်အလုံးပေါင်း6000ကျော် host id ရမယ်အ class မှာကြာတော့ကျွန်တော်တို့အရှိရဲ့အရှိ3 byte ကဘာဖြစ်သွားပြီလဲဆိုရင်အရှိ24 bit ကကျွန်တော်တို့က network ဖြစ်သွားပြီးတော့အနောက် 8 bit က host ဖြစ်သွားပြီအဲ့မှာကျွန်တော် class မှာဆိုရင် 3 bit ကိုအသုံးလို့မရဘူးအဲ့ဒါကြောင့်မို့3 bit ကိုခြံပြီးတော့ကျွန်တော်တို့ကအလုံးပေါင်း21ကို21 bit ကိုဘယ်လောက်တင်လိုက်လဲ2 base ခံကြည့်လိုက်ရင်အလုံးပေါင်းဒီ2000ကျော်ပေါ့နော်ဒီကောင်ရမယ်ပေါ့20ကျော် network ရမယ် host ကဘယ်လောက်ရမလဲ254 host ရအဲ class d ရကြတော့ class d ရကြတော့ကျွန်တော် reset လုပ်တယ်နော်အဲ class d ရကြတော့ကျွန်တော် multicast streaming နေသွားဖို့အတွက်တုံးတယ် class d address တွေရတော့နော်အဲသူ့မှာလည်းကျွန်တော်ဘာလုပ်ရမလဲinternal processor နဲ့ high ရအဲ့တော့ class d ရ reset သုံးပြီးတော့ class e ရကြတော့ကျွန်တော်ဘာလုပ်မလဲအဲ reset သုံးတယ် class d ရ multicast သုံးပြီးတော့ class e ရကျွန်တော် reset သုံးတယ်အဲ့တော့ခုနကကျွန်တော်ရှင်းပြတဲ့ range လေးကိုဒီမှာပြန်ပြထားပြီနော်အဲ့ a b c d e ရှိတယ် a မှာလွတ်တဲ့ ip rate က1.26 b မှာ128ကနေ191အဲ့ဒါလေးဘယ်လိုရလဲဆိုရင်ဒီမှာသူ့ရဲ့ဒီ step bit ကြီး n bit ကိုကြည့်ပြီးတော့ကျွန်တော်တို့ပြောတာပေါ့နော်step bit ကို decimal ပြောင်းကြည့် mb ကို decimal ပြောင်းကြည့် 12126 အဲ့တော့ step address နေနဲ့ပြောရင်တော့ကျွန်တော်ဘယ်လောက်ရမလဲ 00 ကနေပြီးတော့ 126255255 မှာစုံမယ်နောက်တစ်ခုက 128 ကနေပြီးတော့ 191 မှာစုံမယ်အဲ့တော့ဒီ first outer bit တွေကကျွန်တော်သုံးလို့မရဘူးအဲ့တော့ဒီ network host မှာဆိုရင်ဒီမှာ network host ကိုပြရတာလေအဲ့သူ့ရဲ့ private ip range ကဘယ်လောက်လဲ 10 ကနေပြီးတော့ကျွန်တော်တို့ကအဲ့တော့ဒါကကျွန်တော်တို့အဲ IP address only ပဲပေါ့နော်အဲ့တော့ IP address ကိုသိကြရင် IP address ဆိုရင်ဒါနဲ့ကျွန်တော်တို့က class a b c d ရှိတယ် a က range ကဘယ်လောက်ရှိရမလဲ1ကနေ126အဲ့တော့ bit အနေနဲ့ဆိုရင်ဘယ်လောက်လဲ00ဒီလိုမျိုးလေးတည်ထားရမယ်သူ့ရဲ့ start rate start ip သူ့ရဲ့ nip နော် class b ဆိုလဲ class b ရဲ့ start ip nip အဲ့မျိုးလေးတည်ထားရမယ်အမှမတခါ class က a b c ထဲမှာမှကျွန်တော်တို့ private ip နဲ့ public ip ဆိုတာသိရမယ်private ip ကကျွန်တော်တို့ကုမ္ပဏီမှာကျွန်တော်တို့ကြိုက်တယ်လို့ assign လုပ်လို့ရတယ် internet မှာ route လုပ်လို့မရဘူး public ip ကကျတော့ internet မှာတစ်ကမ္ဘာလုံးကို route လုပ်လို့ရတယ် ip ကအလကားမရဘူးပတ်စံနဲ့ပေးဝေးရတယ်အသုံးမိရင်လည်းအဲဒါကလေးကိုရုံးနေမှာ public ip သုံးမိရင်အပြင်နဲ့ internet တွေပါလေထွက်မှာမဟုတ်ဘူးเนาะအဲ့တော့အဲ့ဒါကျွန်တော်တို့က ip address ပေါ့ ip address မှာမှတခါ ip address ရဲ့ရှေ့ရဲ့ default ဟာရှေ့ a ရဲ့အရှိဥစ္စာက network အနောက် 20 အရှိ 8 bit က networkအနောက် 24 bit ကဗာလဲ host class b ရရှေ့ 16 bit က network အနောက် 16 bit ကဗာလဲ host class c ရရှေ့ 24 bit က network အနောက် 8 bit က
ျွန်တော်တို့ဟို IMEI ကျွန်တော်တို့သိထားဒါ IMEI address ပေါ့နော်အဲ့တော့ IP address ပြီးရင်ကျွန်တော်ပဲသွားမလဲဆိုရင် SAN number ကိုထပ်သွားမယ်ပေါ့နော် SAN number ကြောင့်ထပ်သွားမယ်အဲ့တော့ခုနကကျွန်တော်တို့ပြောခဲ့တယ် IP address ပြီးသွားတာနဲ့ကျွန်တော်တို့က SAN number ကိုသွားမယ်ဆိုတော့ SAN number အဲ့တော့ IP address ကကျတော့ computer တစ်လုံး network တစ်ခုကို specific ကျွန်တော်တို့ပြောတာအဲ့တော့ SAN number ကြမှာကျွန်တော်တို့ကကျွန်တော်တို့ရဲ့network rate နေ IP rate နေကိုဘယ်လောက်ရှိလဲဆိုတော့ကျွန်တော် set number ကမှတခါပိုင်းချပေးရပါတော့เนาะ set number ကမှပိုင်းချပေးရအဲ့တော့ set number ကလည်း IP address လိုပဲ octet နေနဲ့၄ခုရှိတယ်အဲ့တော့ကျွန်တော်တို့ဒီမှာ computer ထဲမှာကြည့်လိုက်ရင်မှန်နော်IP address ရှိတယ် subnet mesh ရှိတယ် gateway ရှိတယ် DNS ရှိတယ်အဲ့ဒါဒါကြီးကကျွန်တော်တို့က IP address ကြောင်းပြီးသွားပြီ IP address ဆိုရင် octet တစ်ခု octet နှစ်ခု octet သုံးခု octet လေးခု octet တစ်ခုချင်းစီမှာ AP ထည့်လို့ရတယ် byte နဲ့ပြောမယ်ဆို1 byte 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 decimal နဲ့ပြောမယ်ဆို0 to 25 byte ဖြစ်နိုင်တယ်0 to 25 byte ဖြစ်နိုင်တယ်ဒီလိုအဲ့တော့เนาะအဲ့တော့အမှမှကျွန်တော်တို့က class ABC DE ဆိုတာရှိတယ် AR range က1 ကနေ126အဲ့မျိုးကျွန်တော်တိထားရမယ်ကျွန်တော်တို့ A ထဲမှာလား B ထဲမှာလား C ထဲမှာလားအဲ့လိုမျိုး IP address တည်ထားရမယ် IP address ကတော့ဒီ computer ဒီ network တစ်ခုလုံးကိုကိုးစားပြုတဲ့ specific address ဖြစ်တယ် set number ကကြတော့အဲ့ဒီ IP address တစ်ခုလုံးပါဝင်တဲ့အဲ set number ရဲ့သဘောတရားဘာနဲ့တူလဲဆိုတော့ဒီ IP ပေါ့ဒီ IP တစ်ခုလုံးပါဝင်တဲ့အဲ LAN မှာဆိုရင်ဒီ LAN မှာပါတဲ့ဒီ LAN တစ်ခုလုံးရဲ့အိမ်တစ်ခုကိုကိုးစားပြုတယ်အဲ LAN တလန်းကိုကြတော့ကျွန်တော်တို့ဘယ်လိုခေါ်မလဲဆိုရင် subnet number လို့ခေါ်ပြီးတော့အဲ LAN မှာရှိတဲ့အိမ်ကိုကြတော့ IP address လို့ခေါ်မယ်နော်အဲတော့ subnet number ကပိုကျယ်ပြန့်တယ်ကိုပြောချင်တာတော့ IP address ကတော့ specific အဲဒီ network ကြီးတစ်ခုမှာကျွန်တော်တို့ computer က IP address တစ်ခုအနေနဲ့ပဲပါဒီ network ကြီးတစ်ခုလုံးကိုကြတော့ subnet number နဲ့ကိုစားပြုမယ်ဒီမှာ subnet number လာတော့နော် subnet number နဲ့ကိုစားပြုမယ်ဒီမှာရှိတဲ့ဒီမှာထည့်လိုက်တဲ့ IP ကဒီကွန်ပျူတာလေးတစ်လုံးပဲကိုးစားပြုတယ်။ဒီ subnet mask ကကြတော့ခုနကပြောတဲ့ network ကြီးတစ်ခုလုံးဒါမှမဟုတ် line တစ်ခုလုံးကိုးစားပြုတယ်။နော်အဲ့ဒါတစ်ချက်တစ်ထားနော်အဲ့တော့ subnet mask ကလည်း octet ၄ခုရှိတယ်။ octet တစ်ခုချင်းစီမှာ AP ဖြစ်နိုင်တာ0 to 255 0 to 255ဖြစ်နိုင်တယ်။နော်အဲ့တော့ subnet mask ကြောင်းပြောရအောင်နော်အဲ့တော့ subnet mask ကSubnet number နဲ့ပတ်သက်ပြီးတော့ကျွန်တော်ပြောမယ်ဆိုရင်ချက်ကြည့်ရအောင်